မြို့ပညာသမားတွေကဘုံလုံးသင်းပိုင်ရှင်ဆိုရင်ကိုဖိုးချစ်ပြီးရင်ကျွန်တော်ပဲထင်တယ်ကျွန်တော်တယောက်ပဲ33ကလေးလေးတွေအကုန်လုံးက16 17 18အဲအခုဝန်မကန်ရတဲ့ကလေးတောင်ရှိသေးတယ်14ကျော် 15 ပဲရှိသေးတယ် 15 မပြည့်သေးဘူးဟာမင်းတို့စတဲ့လေးတော့အောင်ဖြေကြပါဦးကွာပြီးတော့မကန်ပါဆိုပြီးတော့မလဲတောင်းမလာရတယ်ဘာမှကိုမဆိုင်ဘူး။ကိုင်းသေးနဲ့ဘာမှကိုမဆိုင်ဘူး။ကိုရှင်တော့ကလှုပ်ထားတဲ့ train တွေနဲ့ဘာမှကိုမဆိုင်တာ။အော်တိုင်တွေကိုပတ်နေတာပဲကိုင်းထဲမှာ။ဘောလုံးကကျွန်တော်ပွားပဲ။ဘောလုံးကပွားပဲ။ဦးရင်ကြီးလည်းဘောလုံးနဲ့ပဲအသက်ရှင်နေတာပဲ။ဘောလုံးကနိုင်ရင်လည်းပျော်ဖို့ကောင်းတယ်လို့ရှုံးရင်လည်းပျော်တတ်အောင်စူးစမ်းရမယ်။အဲ့ဒါအားကစားရဲ့ဘောလုံးမှမဟုတ်ဘူး။အားကစားရဲ့အနှစ်သာရကျွန်တော်အဲ့ဒါကိုကြိုက်တာ။ဒီနေ့ကျွန်တော်ကန်တာဟိုပါဗော MFF အမေဂျာကပ်ပေါ့နော်ကျွန်တော်ဒီအပျော်လန်းကန်ကြတာပေါ့ဆိုတော့ကျွန်တော်ကလက်ရှိမှာ MH Sprinting ပေါ့ဟို Futsal Pro League 1ပေါ့နော် Pro League 1ဝင်နေတဲ့အသင်းကိုကျွန်တော်ပိုင်ရှင်နေတဲ့ဒီနေ့မှာကျွန်တော်စပြီးတာဝန်ယူတယ်ပေါ့အဲတာဝန်ယူတော့ကျွန်တော်ထင်တယ်ဘောလုံးအသင်းအနုပညာသမားတွေကဘောလုံးအသင်းပိုင်ရှင်ဆိုရင်ကိုဖိုးချစ်ပြီးရင်ကျွန်တော်ပဲထင်တယ်ဟုတ်ကျွန်တော်ကအရင်တော့တက္ကသိုလ်တွေနေကန်ခဲ့ဘူးလေဒါကွင်းကြီးပေါ့နော်ကွင်းကြီးကန်ခဲ့ဘူးလားပေါ့ဒါကျွန်တော်19 20ပေါ့ကျွန်တော်ကဒဂုံတက္ကသိုလ်ဆိုဒဂုံတက္ကသိုလ်လေဝီစင်ကျွန်တော်ကြာကြီးကန်ခဲ့ဘူးလေအဲ့တော့ကျွန်တော်ကလပ်တင်းနေတော့မကန်ပြဘူး training သွားဆင်းတာပါကြလောက်ပဲရှိတယ်။ပြီးတော့ကျွန်တော်ဘောလုံးမှာမျိုးရှိတယ်။ကျွန်တော်အကူကအကူမြမင်းဦး။ကိုမြမင်းဦးကအရင်တုန်းကကျွန်တော်တို့ဟိုပါပေါ့ပို့ဆောင်ရေးဝန်ကြီးဌာနအသင်းကောင်းဆောင်ပေါ့နော်။ဦးမျိုးတို့ဦးမျိုးလိုင်ဝင်းတို့နောက်တစ်ခက်ပေါ့။ကိုမြမင်းဦးပေါ့နော်။ငယ်တချောင်းလေးဆော့တာ။ဝန်ကြီးဌာနခက်ပေါ့။သူငယ်ငယ်လေးကကျွန်တော်တို့ဘောလုံးတင်ဟိုတင်ပေးတာပေါ့နော်။အဲ့ရနေမှာကျွန်တော်ဝါသနာကြီးဆက်ပါလာပြီးကန်ပြတာပေါ့။အားကြီးဆုံးပဲလေ။ကလေးတွေက18ပါမတော်သေးတာ။ကျွန်တော်တယောက်ပဲ33။ကလေးလေးတွေအကုန်လုံးက16 17 18အဲအခုဝန်မကန်ရတဲ့ကလေးတောင်ရှိသေးတယ်14ကျော် 15 ပဲရှိသေးတယ် 15 မပြည့်သေးဘူးဟာမင်းတို့စတန်လေးတော့အောင်ဖြေကြပါဦးကွာပြီးတော့မှကန်ပါဆိုပြီးတော့မနေ့တောင်းပန်လာရတယ်အဲကွာတော့အလားဟာဟဲ့တက္ကသိုလ်ကန်ခဲ့တယ်ကျွန်တော် 19-20 လေး 19-20 ဆိုတော့တနေ့လေးတွေ3ပွဲတွေပိုင်တော့ကျွန်တော်ကချလိုက်ခဲ့တာလေရင်တော့ဆိုအပြောတဲ့ကျွန်တော်တို့တထုံကွင်းထဲမှာကန်ပြီဆိုလို့ရှိရင်မနေ့ကျွန်တော်တို့ခွန်ကိုးတပွဲကန်တယ်တော့ပြီးလို့ရှိရင်ညနေကျွန်တော်တို့က46တပွဲကန်သေးတယ်46ပြီးသွားရင်ချက်ချင်းပြေးပြီးတော့ဟိုဘက်မှာ80တွေပါပြီးတော့ကန်သေးတယ်အဲ့လိုတွေကန်ခဲ့တဲ့ကောင်ကအခုဒီမှာတပွဲကန်ပြီးသွားရင်100လောက်နားနေရပြီဒါတော့ကလေးနဲ့ကျွန်တော် training တော်လိုက်လုပ်နေလို့ training ကျွန်တော်ကလေးနဲ့ training လိုက်လုပ်တယ်ပြီးတော့ကိုယ့်ကိုယ်ဂျင်မှာကျွန်တော် personal trainer နဲ့ training လိုက်လုပ်တယ်အဲ့လိုနှစ်ခုလုံးလုပ်နေတာတော့ကွင်းထဲမှာကျွန်တော်ကြောင်ပြောက်နေတော့မရဘူးဗျ33ကပြီးတော့အခုကျွန်တော်အလုံး stress တွေများလာတယ်ဗျာအဲ့လိုရိုက်ကူးရေးတွေပါနေနဲ့နောက်ကျွန်တော်ပြင်ပစီးပွားရေးကိစ္စအလုံး stress တွေနဲ့အရန်ပိတ်လာတယ်ပြီးတော့လာစဉ်ကျွန်တော်မှာကုန်ကြစည်တွေရှိတယ်ဒီကလေးတွေကိုလာစားပေးဖို့ကျွန်တော်မှာဘလုံးတွေနှစ်သင်းအသင်းကြီးတစ်သင်းအသင်းငယ်တစ်သင်းဒီကုန်ကြစိတ်ကတလောက်ယာကနန်းရှိတယ်ဒီယာကနန်းကိုကျွန်တော်လာစဉ်အလျင်မီအောင်ရှာဖို့ဒီ stress တွေကျွန်တော်မိသားစုရှိတယ်မိသားစု stress တွေအများကြီးဒီ stress တွေပေါလို့ကျွန်တော်ညာအိမ်မပျော်တာအခုချိန်ပို့ဆိုတဲ့ဒူဒူပြိုင်ပွဲတွေရောကိုပါတွေရောကျွန်တော်တညာလုံးမအိပ်ရသေးဘူးမိဘလာကန်နေတာမနေ့ကကျွန်တော်တို့6နိုင်ပွဲတွေကန်ပြီးတော့ကျွန်တော်အိပ်ရထားပြီးချက်ချင်းလာကန်လာကျွန်တော်အခုပြန်မှရေဟိုးဆိုပြီးအိပ်ရမှာအဲ့လိုနေနေညမှားတာရင်းနဲ့ဘယ်ကန်နိုင်မှာတော့ဒီမှာဖက်ရှင်ဆော့နိုင်မှာကွာလာပေါ့ဒါပေမဲ့စိတ်ကစောင့်နေသေးတယ်လीကန်ကျင်သေးတာကိုကန်ကျင်သေးတော့လဲမရရအောင်အဲ့လိုကျိုးစားပြီးကန်ရရတာပေါ့ကလေးတွေနေနေရအများကြီးလူတာပေါ့ဒါပေမဲ့ကျွန်တော်ကလေးတွေကျွန်တော်မစူရက်ဘူးကလေးရဲ့ဥမာချိကားဆာကျွန်တော်သိတယ်ဘာလို့မစူရက်ဘူးလဲဆိုတော့ပြောရရင်ကျွန်တော်ကလေးတွေကလေတနေ့မှ training စီလေးနည်းနည်းလေးနဲ့လာကန်တာဒီကလေးတွေကျွန်တော် appreciate လုပ်ရမှာချီးကျူးရမှာကျွန်တော်ကလေးတွေကျွန်တော်မစူရက်ဘူးအခုကလေးတွေအမှားအများကြီးပဲဒါပေမဲ့စူလို့မရဘူးပေါ့ဆိုတော့ကျွန်တော်အတင်းထဲမှာ delivery ပို့နေတဲ့ကလေးရှိတယ် delivery ပို့နေတာနော် delivery ပို့နေတဲ့ကလေးရှိတယ်ပြီးတော့ဘာလို့တန်ပန်းတွေဘာတွေလုပ်တဲ့ကလေးရှိတယ်ဒီကလေးလေးတွေက training ချိန်လေးပဲလာဆင်းတာလာစင်းပြီသူတို့ရဲ့ဝင်းရေးအတွက်သူတို့သွားပြီးတော့ဖြည့်ရှင်းရသေးတယ်ကြောင်းတက်ရတဲ့ကလေးလေးတွေရှိတယ်တွတ်ထားပြီးသားအမဟိုတွတ်ထားပြီးသားဆိုတဲ့အရာကကျွန်တော်တို့လည်းကိုယ်ဝင်ဝင်တစ်ခုနဲ့ကိုယ်ချိန်ရတာပေါ့နော်ကိုယ်ဝင်တစ်ခုနဲ့ကိုယ်ချိန်ရတဲ့အခါမှာဒီလာစင်စရိတ်ကိုငါတို့ထမ်းလိုက်မှထမ်းလိုက်မှမလားဆိုတဲ့အရာကိုတွတ်ရတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ကဟိုတလာနဲ့သွားတာမဟုတ်ဘူးနှစ်လာနဲ့သွားတာမဟုတ်ဘူးရာသီလိုက်သွားတာတစ်နှစ်သွားတာဗျအနည်းဆုံးတော့တစ်နှစ်သွားတာလာစဉ်ကျွန်တော်တို့ကတလောက်ကို300ကုန်လဲဆိုရင်အခုချိန်မှာအိမ်တလုံးကို installment နဲ့ဝယ်မယ်ဆိုလဲ300ကုန်ပါပဲကားတစ်စီးကိုဗျာကားအကောင်းဆုံးတစ်စီးကိုဝယ်လဲ300ကုန်ပါပဲအဲ့ဒီမှာကျွန်တော်တို့ဒီဘက်က300မဲ့ဟာကျွန်တော် short လိုက်တယ်တော့ short လိုက်တယ်ဗျာ short ပြီးတော့ဒီဘက်မှာကျွန်တော်တို့ကအပင်းဝင်ကိုခံပေးလိုက်တာပေါ့အဲ့ကျွန်တော်ခုနပြောသလိုလေကျွန်တော်တို့ဟိုဗျာကားအကောင်းဆုံးဝယ်လိုက်လို့ရတယ်ဗျာလာစဉ်300ဆိုတဲ့အရာကဗျာတစ်နှစ်ဆိုလို့ရှိရင် 3,100 လေသိန်းချောင်းညာကျွန်တော်ကားကောင်းစားကြီးဝယ်ပလက်လို့ရတယ်ဒါပေမဲ့ကျွန်တော်အဲ့သိန်းချောင်းညာကားကောင်းစားကြီးစီးမဲ့အစားကျွန်တော်ကကျွန်တော်ရှင်းရွှဲကားလေးပဲကျွန်တော်စီးတယ်ဒီပတ်စံကိုကျွန်တော်ဒီမှာတစ်နှစ်ကျွန်တော်သုံးလိုက်တယ်အဲ့တစ်နှစ်အတွင်းမှာကျွန်တော်ကလေးက3လရောက်တော့လက်ဝေးစင်ပေါသွားတယ်ဆိုတော့ကျွန်တော်တို့အတွက်သိန်းချောင်းညာထက်မကတော့ PT ကိုကျွန်တော်ရမယ်ကျွန်တော်အဲ့ဒါကိုပဲမှတ်တယ်ဘောလုံးကကျွန်တော်ပွားမယ်ဘောလုံးကပွားပဲအခုချိန်ကြီးလည်းဘောလုံးနဲ့ပဲအသက်ရှင်နေတာပဲလေကလေးပွားတွေကလည်းဘောလုံးကံပြီးတော့ပဲကြီးပြဲလာတာအခုချိန်ကြီးလည်းဘောလုံးကကံနေတော့မယ်ကျွန်တော်အခု33ကျွန်တော်မှတ်တာကျွန်တော်40လောက်ကြီးကံအောင်မယ်
ကံပြီးရင်40ကျော်ကကျွန်တော်မကန်နိုင်တော့ဘူးဆိုရင်အသင်းမှရှင်ဘွားနဲ့ဆက်နေမယ်ကျွန်တော်နီးပြတဲ့နယ်တက်အောင်ပါဘာလို့ဆိုနီးပြတဲ့နယ်တက်လေဟိုအသင်းမှရှင်ကြောင့်နီးပြတဲ့နယ်တက်ဖို့တတားတဲ့နယ်ပေါ့နော်နီးပြတဲ့နယ်နဲ့ကျွန်တော်တက်အောင်ပဲကျွန်တော်ဘောလုံးနဲ့ပတ်သက်ပြီးတော့ပဲတည်တည်ထိလူရှိနေအောင်ပါကျွန်တော်အခုအမေကြကန်ကြည့်တယ်အမေကြကန်ကြတော့ခတ်တယ်ဒါလည်းကျွန်တော်ကွင်းကြီးသမားဟိုခုဆဲသွားကိုကျွန်တော်အခုဒီလာပိုင်းမှစပြီးတော့ try me ကန်လာဆိုကျွန်တော်တော့အသားမကျတယ်ဒါပေမဲ့ကျွန်တော်ကလုတ်ပြီဆိုရင်မဖြစ်ဖြစ်အောင်လုတ်ချင်တယ်အမရဲ့ပွင့်လင်းပြောဗျာဒီရုပ်ဒီရင်နဲ့ပဲမင်းသားဖြစ်အောင်လုတ်လာတာဗျာဒီမျက်ခွန်းနဲ့ပဲမင်းသားဖြစ်အောင်လုတ်လာဆိုမဖြစ်နိုင်ဘူးဆိုတာမရှိဘူးဗျာလောကကြီးမှာဗျာဒီလာကိုယ့်ဘက်ကစိတ်အားထက်သန်ပြီးတော့တကယ်လေးလာစူးစမ်းဖို့ပဲလုပ်တယ်အဲ့တော့ကျွန်တော်အခုဖူဆဲကိုလေးလာနဲ့စူးစမ်းနဲ့ကွင်းကြီးကန်လာနဲ့ဖူဆဲကန်လာနဲ့လုံးဝ opposite ဒီဘာမှမဆိုင်ဘူးကျွန်တော်အခုဖူဆဲကိုစူးစမ်းနေစူးစမ်းပြီးတော့ကျွန်တော်အားမလျှော့သေးဘူးအမေကြမှာကျွန်တော်တို့အခုကြာရှုံးနေကိစ္စမရှိဘူး။ဘာလို့ဆိုအချင်းချင်းကြာဆုံးမှအောင်မျိုးတစ်ခုသွားတာ။ချက်ချင်းကြီးလို့ချက်ချင်းအောင်မြင်တယ်ဆိုတာဘာမှမရှိဘူး။ဘာမှကိုမဆိုင်ဘူး။ကွင်းကြီးနဲ့ဘာမှကိုမဆိုင်ဘူး။ကိုအရှင်တော့ကလှုပ်ထားတဲ့ training နဲ့ဘာမှကိုမဆိုင်တာ။အော်တိုင်နေကိုပတ်နေတာပဲကွင်းထဲမှာ။ဘယ်ရမှာတော့အမကလည်းဘယ်လိုလုပ်ရမှာလဲ။ကိုအသက်ရွယ်ရလည်းတော်တော်ဗတ်နေပြီ။ပြီးတော့ကျွန်တော်ကအသက်ရွယ်ဗတ်တဲ့အချိန်မှာဗျာခလေးလေးတွေကအရန် quality မြင့်တဲ့ခလေးဆိုကိစ္စမရှိဘူး။နောက်က၃ယောက်ကထိန်းသွားမယ်။ကျွန်တော်ကရှေ့ကအထိုင်ဆော့နေအောင်မယ်။အခုကကိုကိုတိုင်းရုံးနေရတော့ကလေးလေးတွေကဟိုဘက်ကဘုံဘုံနဲ့တစ်ချက်တစ်ချက်လောက်ကန်ပြလိုက်ကြောက်နေပြီစက်ခွန်18လေးတွေကကြောက်နေပြီကြောင်းသားလေးတွေကို feeling ကတော့ဘောလုံးမှာနိုင်တာလည်းရှိသလိုရှုံးတာလည်းရှိတယ်အများကြီးလည်းမရှုံးနေသလိုအများကြီးလည်းမနိုင်နေဘူးအဲ့ဒါကြီးလည်းထိန်းရတာပေါ့အဓိကတော့ကျွန်တော်တို့ကနိုင်ရင်လည်းဘောလုံးကနိုင်ရင်လည်းပျော်ဖို့ကောင်းသလိုရှုံးရင်လည်းပျော်တတ်အောင်စူးစမ်းရမယ်အဲ့ဒါအားကစားရဲ့ဘောလုံးမှမဟုတ်ဘူးအားကစားရဲ့အနှစ်သာရကျွန်တော်အဲ့ဒါကိုကြိုက်တာကျွန်တော်တို့က challenge ဖြစ်တယ် challenge ကိုကျွန်တော် accept လုပ်တယ်နိုင်ရင်လည်းကျွန်တော်တို့ပျော်လိုက်မယ်အဲ့ဒီရှုံးရင်လည်းလက်ခံတာဒါဒါပဲအားကစားအဲ့ဒီစိတ်ဓာတ်ပေါင်းမယ်မှန်တာပေါ့မှန်တာပေါ့အဲ့ဒါကြတော့ကိုဘိုးချစ်အသင်းပိုင်ရှင်မဖြစ်ခင်နေရကိုဘိုးချစ်မဟာယူနိုက်တက်ဆိုတာကိုမလုပ်ခင်နေရကျွန်တော်တို့ကဟိုးရင်လည်းဘလုံးကန်ခဲ့တဲ့ကောင်လေကျွန်တော်တက်ကတူလေးမင်းစင်ကန်ခဲ့အဲ့ဒီဘဝတွေကကျွန်တော်ဒီတစ်ချိန်ချိန်ကြာရင်အသက်ရွယ်ကြီးရင်လာတဲ့ခါတိုင်းဘလုံးအသင်းပိုင်ရှင်ဖြစ်ချင်တယ်ဆိုတော့အိမ်မက်ကငငယ်တွေကရှိထားပြီးသားဘောလုံးသမားတော်တော်များများမှာရှိပါတယ်ဘောလုံးသင်းပိုင်ရှင်ဖြစ်နေတယ်ဆိုအားလုံးကစီးပွားရေးတွေအဆင်မပြေဘဲနဲ့ကြက်တဲနေလို့ကိုယ့်ရဲ့ဆန္ဒတွေကိုမဖြည့်ဆည်းနိုင်ကြတာမလုံနိုင်ကြတာပဲရှိပါတယ်ကျွန်တော်လည်းအရင်အဆင်ပြေလို့မဟုတ်ဘူးနော်တော်တော်မပြေဘူးတော်လည်းမပြေဘူးဒါပေမဲ့ယုံနေရတာပေါ့ကျွန်တော်လည်းယုံရတယ်ကျွန်တော်ကပြောသလိုပေါ့ကျွန်တော်ဟိုကားကောင်းစားကြီးစီးမယ်စားဗျာကျွန်တော်တို့ဒီမှာသုံးလိုက်တယ်ဗျာခလေးတွေပဲကျွန်တော်သုံးလိုက်တယ်ကျွန်တော်တို့ဆိုင်ကောင်းကောင်းကြီးသွားစားမယ်အစားဗျာဒီမှာခလေးတွေအတွက်သုံးလိုက်တယ်အခုဆိုကျွန်တော်စဉ်းစားနေပြီလေကျွန်တော်အခုအဲ့ဒါတပိန်ကျွန်တော်ပြင်ပဆိုင်တစ်ခုမှာကျွန်တော်နဲ့ကျွန်တော်ကောင်မလေးနဲ့ကျွန်တော်ထားပါတော့ဆိုင်ကောင်းကောင်းတစ်ခုမှာသွားစားမယ်ဆိုရင်ကျွန်တော်သူပြောနေပြီအာမမေရေဒါစားမယ်စားငါခလေးတွေကိုမုတ်ဘိုးပေးလိုက်ရင်တယောက်ကို9000လောက်ရမှာအဲအဲ့လိုမျိုးတွေတွေးနေပြီအခုအဲ့လိုဖြစ်နေပြီကျွန်တော်ကအဲ့လိုချုပ်ပြီးတော့ကျွန်တော်ရက်တည်ရတာပေါ့နော်ရှေ့တိုးလိုက်နောက်ဆုတ်လိုက်ပါပဲအမရေအိမ်မက်တွေကမတ်တယ်အိမ်မက်တွေမတ်ပြီးတော့ငွေငွေလေးကောင်းလာပြီဆိုတဲ့အချိန်မှာတချို့အလုပ်လေးတွေပြုတ်သွားတယ်တချို့အလုပ်လေးတွေကစီးပွားရေးကရှိုင်ဖတ်သွားတယ်ဒါကျွန်တော်မဟုတ်ပါဘူးအကုန်လုံးကစီးပွားရေးရိုင်းထွက်တာပဲရိုင်းထွက်သွားရိုင်းထွက်သွားတော့အဲနောက်ကလေးပြန်ဆုတ်ထားလိုက်ရတယ်ဟောပြန်ပြီးတော့အစင်ပြေလာပြီကြာရင်ရှေ့လေးတိုးလိုက်တယ်စီးပွားရေးကိုဟောတခုခုဖြစ်သွားပြန်ပြီပြန်နောက်ဆုတ်လိုက်ရတယ်အဲ့လိုနဲ့ပဲအိမ်မက်တွေကဝေးတက်ဝေးနေအမရေရှေ့တလန်းတိုးလိုက်နောက်နှလန်းဆုတ်လိုက်ရှေ့တလန်းတိုးလိုက်နောက်နှလန်းဆုတ်လိုက်အဲ့လိုတွေဖြစ်နေတယ်ဖြစ်ဖြစ်နေဝေးဝေးလာတယ်အိမ်မက်တွေကအဲ့လိုပဲပြောဟုတ်ကျွန်တော်အသင်းလေးကအခုဖူဆယ် Pro League 1မှာကျွန်တော် MH Dream Team ဆိုပြီးတော့ပြိုင်ပွဲဝင်နေပါတယ်တကယ်ပရိုပြိုင်ပွဲပေါ့နော်အခုကျွန်တော်လီတူးလည်းဝင်ဖို့ရှိပါမယ်အခုတော့ဒီ MFF ကလုပ်တဲ့ Mass Energy အမေဂျာကပ်မှာ Mohat ရန်ကုန်ဆိုပြီးတော့ကျွန်တော်အငယ်အသင်းလေးပေါ့နော်ဒီအသင်းလေးက U18 ပြိုင်ပွဲလည်းဆက်ပြီးတော့ဝင်ရောမှာပါအဲ့တော့ကျွန်တော်ကလေးတွေကိုလည်းဟိုအားပေးကြပါအောင်အသင်းကိုလည်းဟိုစောင့်ကြည့်ပေးကြပါအောင်ပြီးတော့လက်မျိုးစင်တွေပါလေးဖြစ်လို့ရှိရင်လည်းကျွန်တော်ကလေးတွေကို appreciate လေးလုပ်ပေးကြပါအောင်လို့ဒီနေ့ကတော့တောင်းဆိုချင်ပါတယ်ဗျာဟုတ်ကဲ့